ရေဒီယို NUG ပရိသတ်များခင်ဗျာ TNL ကိုအပြည့်အဝခိုင်းတဲ့စာပေါ်ထွက်လာမှုဟာဒီအစိုးရရဲ့မူဝါဒနဲ့ဆန့်ကျင်နေတယ်လို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောကထောက်ပြပြောဆိုထားပါတယ်လက်တလောမြန်မာပြည်တွင်းရေးပေါ်တရုတ်နိုင်ငံကဝင်ရောက်ဆွတ်ဖက်တယ်ဆိုတဲ့စာနဲ့ပတ်သက်လို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးကျော်စောကရေဒီယို NUG ကိုအခုလိုပဲဖြေကြားထားပါတယ်ဟုတ်ကဲ့ရွှေဒီမှာရှိတဲ့ကော်မတီတစ်ခုကနေပြီးတော့ TNL ကိုအဓိပ္ပာယ်စာပို့တယ်ဆိုတဲ့သတင်းထွက်ပေါ်နေတာတွေ့ပါတယ်။ဒီဟာကတရုတ်အစိုးရရဲ့တရားဝင်မူဝါဒနဲ့လုံးဝဆန့်ကျင်နေတယ်လို့ထင်မြင်မိပါတယ်။ဘာကြောင့်လဲဆိုတော့တရုတ်အစိုးရရဲ့တရားဝင်မူဝါဒဟာသူများနိုင်ငံရဲ့ပြည်သူချင်းဝင်ဝင်ဆက်ဖက်မှုဆိုတဲ့ဟာရှိပါတယ်။အဲ့ဒါလည်းသူနိုင်ငံချင်းဝင်ကြီးကိုယ်တိုင်လည်းထုတ်ဖော်ပြောကြားသွားတာရှိတယ်။ဘန်ဒေါင်တရုတ်နိုင်ငံလက်မှတ်ထိုးထားတဲ့ဘန်ဒေါင်ကြီးကြားချက်ထဲမှာလည်းအခိုင်အမာပါတယ်ပေါ့နော်။ဆိုတော့ဒီရာကမြမပြည်သူလူတွေအနေနဲ့တရုတ်နိုင်ငံကိုအထင်မြင်လွဲစီအောင်ဖြစ်စေနိုင်တဲ့စာတစောင်းတို့သုံးသပ်နေကြတာလည်းတွေ့ရပါတယ်။ကျွန်တော်မြို့သားညီငယ်ဆိုတော့တရုတ်ပြည်သူသမ္မတနိုင်ငံနဲ့ဘက်ပေါင်းစုံဖူးတွဲဆောင်ရွက်ပြီးတော့မြမနိုင်ငံမှာအကြမ်းဖက်မှုတွေစစ်တပ်ရဲ့လုဆောင်နေတဲ့အကြမ်းဖက်မှုတွေအများဆုံးရပ်တည်ပြီးတော့တင်းကျင်းနဲ့ငင်းချမ်းသာယာဝတ်ပြောတဲ့မြမနိုင်ငံတို့ဖြစ်ဆောင်မှုအတွက်လုပ်ကြတော့ချက်ဘူဆန္ဒရှိတယ်။တော့တရုတ်နိုင်ငံရဲ့တရားဝင်ကြီးညွှန်းနိုင်မှုတွေကိုလည်းကျွန်တော်တို့အစိုးရကာကွယ်စောင့်ကြည့်ပြီးနေသလိုတရုတ်နိုင်ငံသားတွေကိုလည်းလုံခြုံခြင်းကိုလည်းကျွန်တော်တို့ရကောက်ဝေးတက်တရားစောင့်ရပြီးနေတယ်ဆိုတာလည်းတရုတ်နိုင်ငံအသိဖြစ်ပါတယ်။ကျွန်တော်မျှော်လင့်တာကတော့တရုတ်နိုင်ငံအနေနဲ့မြန်မာပြည်သူလူထုဒီရဲ့တော်လှန်ရေးကိုပြရားပြီးမဲ့အစားတော်လှန်ရေးဖြစ်စေတဲ့ဒီအကြမ်းဖက်စစ်အာဏာရှင်ကျွန်တော်ဒီစစ်ကောင်စီကို PRP ဖို့လိုအပ်တယ်ဆိုတော့ပြောကြချင်ပါတယ်။ကျွန်တော်စစ်ကောင်စီကို PRP ပြီးတော့မြန်မာနိုင်ငံမှာမြန်မာပြည်သူထုရဲ့စံတော်နဲ့တိုက်ညီတဲ့အဖြေတစ်ခုရရှိအောင်ကုညီဆောင်ရွက်ပေးခြင်းအပြင်နိုင်ငံဆက်ဆံရေးနိုင်ငံငင်းချမ်းတရားဝါပြောရေးနေဆက်ဒေသလုံခြုံရေးတည်ငြိမ်ရေးတို့ဖြစ်စဉ်ပဲဖြစ်ပါတယ်လို့ပြောကြချင်ပါတယ်။လက်ရှိမှာတိုင်းဒေသဒေါ်လိုင်းအင်အားစုတွေကိုတရုတ်နိုင်ငံကအပြစ်ရခိုင်းတဲ့သတင်းတွေထွက်ပေါ်နေပြီးမန္တလေးမြို့ကိုခံတပ်အဖြစ်စကားဆတက်များဘက်ကလည်းပြင်ဆင်လျက်ရှိပါတယ်ခင်ဗျာ။